ရှူကရိန်းနိုင်ငံမြောက်ပိုင်းနယ်စပ်နဲ့ကီလိုမီတာ40ကျော်လောက်မှာရှိတဲ့ရုရှားအုပ်ချုပ်နယ်မြေဘဲဂိုရော့ဒေသတောင်ပိုင်းကိုပြီးခဲ့တဲ့ရက်ပိုင်းကလက်နက်ကိုင်တပ်ဖွဲ့တွေဝင်ရောက်တိုက်ခိုက်တဲ့အပေါ်ယူကရိန်းလက်ချက်ဆိုပြီးရုရှားကစွပ်စွဲထားပါတယ်။နောက်နောက်ဒီလိုထက်ကျူးကျော်တိုက်ခိုက်ရင်ပြင်းထန်စွာတုံ့ပြန်ရလိမ့်မယ်လို့ရုရှားကာကွယ်ရေးဝန်ကြီးဆာဂျီရှိအိုဂူကချင်းချောက်ပြောဆိုသွားခဲ့ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းက၂ရက်တာအတွင်းဘဲဂိုရော့နယ်မြေတဲ့ဒရုန်းပေါင်းများစွာအမြောက်နဲ့မော်တာပစ်ခတ်မှုပေါင်းများစွာနဲ့လက်နက်ကင်တွေဝင်ရောက်တိုက်ခိုက်ကြရမှာရုရှားကယူကရိန်းစစ်တပ်ဘက်ကလှုပ်တာလို့စွပ်စွဲပြီးယူကရိန်းဘက်ကရုရှားဆန့်ကျင်တဲ့ဒေသခံတွေလှုပ်တာသာဖြစ်မယ်လို့ညင်းဆိုခဲ့ပါတယ်။ရုရှားဘက်က၂ရက်တာတိုက်ပွဲဖြစ်ပွားပြီးနောက်ဖိုက်တာဂျက်လီယင်တွေလက်နက်ကြီးတွေတင့်ကားတွေစီးလွတ်ပြီးယူကရိန်းနယ်မြေထဲရောက်တဲ့အထိတိုက်ထုတ်ခဲ့ရမှာယူကရိန်းအကြမ်းဖက်သမား80တိဆုံးခဲ့တယ်လို့ထုတ်ပြန်ခဲ့ပြီးရှီအိုဂူကအခုလိုချင်းချောက်ထုတ်ပြန်သွားတာဖြစ်ပါတယ်။ယူကရိန်းကျူးကျော်စစ်မှာရှေ့တန်းကအသေးခံတိုက်ပွဲဝင်နေတဲ့ရုရှားမျိုးချစ်တဲ့ဝဂနာအုပ်စုခေါင်းဆောင်ကသူ့အကျဉ်းသားတွေတဲကနေခေါ်ယူစုဆောင်ခဲ့တဲ့တပ်သားတထောင်ဝန်းကျင်တိုက်ပွဲကြပြီးပုံမှန်ရုရှားစစ်တပ်ဟာတိုက်ရိုက်ခိုက်ရင်မကောင်းလို့ယူကရိန်းမြေမှာရှုံးတဲ့စစ်ပွဲများစွာရှိခဲ့ရကရုရှားစစ်တပ်ဟာကိုယ်နိုင်ငံနေဆက်ဒေသတွေကိုလည်းကောက်ွက်ပေးနိုင်တဲ့အစီအစဉ်တွေမချမှတ်နိုင်ခဲ့ဘူးလို့ဝေဖန်ထားပါတယ်။